မင်္ဂလာပါရှင်ဒီကနေ့သူဇာတို့မောင်နှမတိဆုကာရဝပြုမယ်ဒေသချင်းကတော့တေးဆရာကြီးတမာရောလေးနွယ်ဆန္ဒယဘဘဦးစိန်တောင်းတို့ရှင်းဖွဲ့တယ်မိဘကျေးဇူးဆက်ဖို့ပြီလားရှင်လို့အများရဲ့ဒေသချင်းပဲဖြစ်ပါတယ်ဝူရင်တေးတန်ရှင်ကြီးကတော့အမေကြီးတော်စိန်မြင့်လက်ဖြစ်ပါတယ်ရှင်သူဇာတို့မောင်နှမနှစ်ယောက်ဆန္ဒယကိုမျိုးပိုင်နဲ့သူဇာနဲ့တွေ့ဖက်ပြီးတော့ကာရဝပြုရင်တိဆုတင်ဆက်
Shin.